ဆာလံချံအခန်းကြီး335အငယ်1မှ4ဒါဝရဖျား၏နာမတော်ကိုချီးမွမ်းကြလော့ဒါဝရဖျား၏အိမ်တော်ငါတို့ဖျားသခင်အိမ်တော်တတိုင်းတွင်အမှုဆောင်သောဒါဝရဖျား၏ကျွန်တော်တို့ချီးမွမ်းခြင်းကိုပြုကြလော့ဒါဝရဖျားသည်ကောင်းမြတ်တော်မူသောကြောင့်ဒါဝရဖျားကိုချီးမွမ်းကြလော့နာမတော်ကိုထောမနာတည်ခြင်းဆိုကြလော့ထိုသို့သောအမှုသည်တင့်တယ်လျှောက်ပတ်ပေ၏အကြောင်းမူကားသာရဖျားသည်ယာကုပ်အမျိုးကိုကိုတော်အဖို့၎င်းဣသရေလအမျိုးကိုဗန္ဒာတော်ဖြစ်စေခြင်းက၎င်းရွေးကောက်တော်မူပြီအငယ်ငါမှကိုသာရဖျားသည်ကြီးတော်မူကြောင်းငါတို့ဖျားရှင်သည်ဖျားတကားတို့ထက်မြတ်တော်မူကြောင်းကိုငါသိ၏သာရဖျားသည်ကောင်းကင်မြေကြီးသမုတ်တရားနည်းနည်းရာအယက်ယက်တို့၌အလိုတော်ရှိသမျှတို့ကိုပြုတော်မူ၏မြေကြီးဆုံးမမိုးတိမ်တို့ကိုတက်စေတော်မူ၏မိုးနှင့်တကွလျှက်စစ်ကိုဖန်ဆင်းတော်မူ၏ဗန္နာတော်တိုက်ထဲကလေကိုထုတ်တော်မူ၏အဲဂုတုပြည်၌လူမဆ၍တရိษံတိုင်အောင်သာဥရှိသမျှတို့ကိုဒဏ်ခတ်တော်မူ၏အိုအဲဂုတုပြည်တင်းဤအထဲမှဖာရောမင်းမဆ၍သူ၏ကျုံအပေါင်းတို့၏အပေါ်တို့လက္ခဏာတက်သည်အံပွေသောအမှုတို့ကိုစေလွတ်တော်မူ၏။အငယ်တစ်ဆင်မှဆက်လီအာမောရိပြည်ကိုအစိုးရသောရှိဟုန်မင်းဘာရှန်ပြည်ကိုအစိုးရသောဩဂတ်မင်းနှင့်တကွဘုံကြီးသောရှင်ပြန်များကိုကွပ်မျက်၍များပြားသောလူမျိုးနှင့်တကွခါနန်တိုင်းနိုင်ငံအပေါင်းတို့ကိုလှုပ်ကြံသဖြင့်သူတို့နေရာမြေကိုလွှဲ၍မိမိလူဣသရေလအမျိုးအားအမွေကိုပြီးချတော်မူ၏။အိုထာဝရဖျားကိုရိုဤအမိသည်နေဆထာဝရဖြစ်ပါ၏။အိုထာဝရဖျားဘွဲ့နာမတော်သည်ကာလအစဉ်အဆက်တည်ပါ၏။ထာဝရဖျားသည်မိမိကျွန်တို့အတွက်နောင်တရ၍မိမိလူစုဘက်မှတရားစီရင်တော်မူ၏။အငယ်15မှ27သာသနာပလူတို့ကိုးကွယ်သောယုတ်ထုတို့ကငွေလည်းဖြစ်၏၊ရွှေလည်းဖြစ်၏၊လူလည်းဖြင့်လုပ်သောအရာပေသည်ထိုယုတ်တုတို့သည်နှုတ်ရှိ၍စကားမပြောတတ်မျက်စိရှိ၍မမြင်တတ်နားရှိ၍မကြားတတ်သူတို့ပါးစပ်၌လည်းထွက်တဲ့ဝင်တဲ့မရှိပါတကားလှုပ်သောသူတို့လည်းအတူတူကိုးစားသောသူအပေါင်းတို့လည်းအတူတူပါတကားအိုဣဒရီလမျိုးသာရဖျားကိုကောင်းချီးပေးလော့အိုအာယုံအမျိုးနွယ်သာရဖျားကိုကောင်းချီးပေးလော့အိုလေဝိအမျိုးနွယ်သာရဖျားကိုကောင်းချီးပေးလော့သာရဖျားကိုကြောက်ညွန့်သောသူတို့သာရဖျားကိုကောင်းချီးပေးကြလော့ယေရုရှလင်မြို့မှာကျင်းပတော်မူသောသာရဖျားသည်ဇီးအုံတောင်ပေါ်မှာမင်္ဂလာရှိတော်မူစေတည်း။ဟာလေလုယာ။